မြန်မာပြည်သက်တွေချမ်းမှာရေဝန်းစားနေတဲ့မွန်လူမျိုးဖိုက်တာစမီခေါင်းပြည်သက်များအလုံးမဲ့ကလာပါကျွန်တော်တို့ရဲ့ RDMMA Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့မှာကတော့မြန်မာပြည်သက်တွေချမ်းမှာရေဝန်းစားနေခဲ့တဲ့မွန်လူမျိုးဖိုက်တာတဦးရဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်ဒီကရေရပိုင်းအတွင်းမှာပဲထိုင်းနိုင်ငံရဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့ AWS မှာမြန်မာကိုယ်စားပြုဖိုက်တာတဦးနဲ့ထိုင်းကစားသမားတဦးတို့ကစားလက်ခဲ့တာပါပထမအချိန်မှာအနိုင်ထိုးသွားလက်ခဲ့လို့မြန်မာကစားသမားရဲ့လက်ရည်ကိုအံ့ဩသွားကြတာဖြစ်ပြီးထိုင်းမီဒီယာတွေမှာအရေးတယူဖော်ပြခြင်းခံလာခဲ့ရပါတယ်အစူပါဖိုက်တာကတော့အသက်32နှစ်အရွယ်မွန်လူမျိုးစမီခေါင်ဖြစ်ပြီးစမီခေါင်ကတော့မွန်ပြည်နယ်တန်ဖြူစရက်မြို့နယ်ကပဲဖြစ်နေပါတယ်လက်ရှိမှာကတော့ထိုင်းနိုင်ငံမှာအလုပ်လုပ်နေခဲ့တဲ့ဆောက်လုပ်ရေးအလုပ်သမားတစ်ယောက်အဖြစ်လုပ်ကိုင်နေခဲ့တာပါဆောက်ဝင်းနေကြောင်းအလုပ်တစ်ဖက်နဲ့ဝါသနာပါတဲ့တိုက်ခိုက်ရေးအကစားကိုလေ့ကျင့်လာခဲ့တာဖြစ်ပြီးထိုင်းနိုင်ငံရဲ့ Street Fight တွေမှာဝေကစားလာခဲ့ပြီးတော့သူ့ရဲ့လက်ရည်ကိုတတိထားမိလာခဲ့တာကြောင့် AWS Raja Danen War Series အဖွဲ့ကနှုတ်ထွက်သွားလာခဲ့တဲ့ပြိုင်ဘက်ရဲ့နေရာမှာဝေကစားပေးဖို့အတွက်ဆက်သွယ်လာခဲ့တာပါစူပါပိုးစင်မှာပြင်မဲ့ထိုင်းနိုင်ငံသားကိုပဲပထမအချိန်မှတည်းအလဲထိုးပြပြီးတော့အားလုံးကိုအံ့အားသင့်စေခဲ့တာပါအပြိုတဲ့ကစားသမားတစ်ယောက်လိုအားလုံးကထင်မှတ်လက်ခဲ့ကြပေမဲ့တကယ်တမ်းမှကတော့စမီခေါင်ကတော့မြန်မာပြည်တွင်းမှာရိုးရလက်ဝိတ်ပွဲတွေထိုးလက်ခဲ့မှုတွေရိုးရလက်ဝိတ်ကစားသမားခေါင်တစ်ယောက်လည်းဖြစ်နေတာပါထိုင်းမီဒီယာတွေနဲ့ပရိသတ်တွေကစမီခေါင်ရဲ့လက်ရည်ကိုချီကျူးလာခဲ့ကြတာဖြစ်ပြီးမြန်မာပရိသတ်တွေကမှပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာပဲနာမည်ရလာခဲ့တာပါဒီကနေ့မှာကတော့ AWS အဖွဲ့အစည်းမှထိုးသက်လာခဲ့တဲ့စမီခေါင်ရဲ့ပွဲစဉ်ကိုပွဲပြီးသုံးသက်ချက်လေးကိုတင်ဆက်ပေးကြပါမယ်။ပြင်ဘက်ကတော့အသက်25နှစ်အရွယ်ပရာဘရန်ဖြစ်ပြီးအရက်5ပေ6လက်မရှိပြီးတော့လက်တက်အရှိ69လက်မရှိနေခဲ့တာပါ။စမီခေါင်ကအရက်5ပေ5လက်မရှိပြီးလက်တက်အရှိ69လက်မရှိပြီးတော့144ပေါင်တန်းမှထိုးတက်လာခဲ့တာပါ။စမီခေါင်ကပွဲစားတာနဲ့ဖိအားပေးထိုးတက်လာခဲ့တာဖြစ်ပြီးဘေညာခုတ်နဲ့ဘော်ဒီရှော့တွေတွဲလွတ်ပြီးတော့အောက်ခြေတွေကန်နေခဲ့တာပါ။ပြင်ဘက်ကအရင်နဲ့လက်တန်အားသာချက်တွေရှိနေခဲ့လို့အကွာဝေးထိမ့်ပြီးတော့တောင်တွေပဲပြန်ရိုက်နေခဲ့ပါတယ်။စမီခေါင်ကတော့ဇက်တိုက်ဖိထိုးနေခဲ့တာဖြစ်ပြီးရတိချက်တွေထိမှန်ခဲ့လို့ပရာပရန်ကတော့မျက်နှာတွေပြက်နေခဲ့ပါပြီ။အရင်လဲဝင်မထိုးရသေးတာဖြစ်ပြီးနောက်ဆုတ်ပြီးတော့ကောင်နာပဲကစားနေခဲ့တာပါ။ဘယ်ညာတွဲလုံးဖြောင်းလက်သီးတွေပြန်ထိုးနေခဲ့ပြီမဲ့စမီခေါင်ကတော့မမှုလာခဲ့ပြီးတော့တောင်ရိုက်ချက်တွေထိနေခဲ့ပြီမဲ့ရှင်းမသွားလာခဲ့ပါဘူး။စမီခေါင်ရဲ့ညာဖြောင်းလက်သီးတွေပြီးလို့ပရာပရန်တယောက်ကျိုးဝိုင်းတောင်ကတ်သွားလာသေးတာဖြစ်ပြီးဘော်ဒီရှော့တွေလည်းဖိထိုးနေကြတာပါဒီနေရာမှာတခုချီကျူးစရာရှိတဲ့ကတော့စမီခေါင်ကတော့အရန်ကိုဆက်ရှိခဲ့ပြီးတော့အခွင့်မတားသေးရင်ပွဲမဖြတ်သေးပါဘူးပြိုင်ဘက်ကလည်းဂျက်ကောင်းဆောင်ပြီးတော့ပတ်တောင်တွေရိုက်နေခဲ့ပြီးတော့စမီခေါင်ကလည်းရှောင်လိုက်နိုင်ခဲ့တာပါလီဗာရှော့တွေထိထားလိုက်ခဲ့လို့ပြိုင်ဘက်ကဂတ်ပွင့်နေခဲ့ပြီးတော့စမီခေါင်ကတော့ဖိအားပေးထိုးတက်နေကြတာပါအဲ့ဒီလိုနဲ့ဂျိုဝိုင်းအလဲမှာညာဖြောက်လက်သီးမိပြီးတော့ပရာဘရန်ကမူးသွားလိုက်ခဲ့ပြီးတော့စမီခေါင်ကတော့အဆူပါနောက်ပိုင်းမှာတွဲလုံးတွေစတိုက်လိုက်လိုက်ခဲ့တာပါညလသိမိပြီးတော့ပရာဘရန်ကလည်းပလလန်သွားလာခဲ့တာဖြစ်ပြီးဒိုင်ကတော့အမတ်စင်ရင်နေခဲ့ပြီမဲ့ပြိုင်မက်ကတော့လုံးဝကိုမထနိုင်တော့ပါဘူးအဲ့ဒီလိုနဲ့ပဲစမီခေါင်ကအနည်းရှိသွားလာခဲ့တာဖြစ်ပြီးသူ့ရဲ့ဆောက်လုပ်ရေးဝတ်စုံဝတ်ပြီးတော့အဝတ်ခံသွားလာခဲ့တာပါအခက်ခဲတွေကြာကနေမိသားစုအတွက်လုံးပန်းနေခြင်းနဲ့ယခုလိုဖြစ်လာဖို့ဆိုတာကလည်းမလွယ်ဘူးပါဘူးဒီပါရောက်မြန်မာနိုင်ငံသားတယောက်အနေနဲ့ထိုင်းဖိုက်တာကိုအမောက်သိပ်ပြပြီးတော့မီဒီယာတွေရဲ့အာရုံစိုက်ခြင်းခံရတာကလည်းဝမ်းသာစရာသတင်းတစ်ခုလည်းဖြစ်နေခဲ့တာပါမြန်မာပြည်သားတွေရဲ့အားပေးမှုနဲ့စမီခေါင်အနေနဲ့နောက်ဘွေးစနေမှာအဝွေတွေဆက်လက်ရရှိနိုင်မှုအတွက်ညှို့လင့်ဆောင်စားရပါအောင်မယ်ခင်ဗျာ။ကဲဒါကတော့စမီခေါင်ရဲ့အကျဉ်းချုပ်လေးကိုကျွန်တော်တင်ဆက်ပေးသွားတာပါ။အခုနောက်မှာကျွန်တော်ဒီမနေ့ကမှသူထိုးသက်သွားခဲ့တဲ့ဗီဒီယိုကိုကျွန်တော်ထည့်ပေးထားပါတယ်။ပြိုင်ဘက်ကိုဘလို့မျိုးအဆုံးသက်သွားတယ်လဲဆိုတဲ့ဗီဒီယိုအစားဆုံးကိုကျွန်တော်နဲ့အတူတူတစ်ခါလောက်ထပ်ပြီးတော့ကြည့်လိုက်အောင်ခင်ဗျာ။ถอนครับเพราะว่ามวยถอนเยอะเหลือเกินครับสัปดาห์นี้ตามลุยกันเลยครับปราบปรามกับทางด้านสมิงขาวเอาครับเดินเข้าไปครับอย่าลืมดูกันครับสมิงขาวมาครับไปครับต่อยครับเตะครับงานนี้ไม่ได้มาพากมวยครับนี่แกมาต่อยมวยครับกับคนละสมิงขาวกันครับดูแล้วน่าจะมีความเชื่อมโยงกับน้ำหมิงด้วยนะ ดูครับแหมเดินใส่เลยนะครับทางด้านสมิงขาวโอ้โหดูครับหมัดหนักครับเดินลุยเดินบู๊แหมอยากจะมาดังทางฝั่งราชดำเนินบ้างครับมวยพม่านี่ครับต่อยลำตัวแหมปราบปรามต้นๆนี่ไม่แลกเนี่ยถูกต้องแล้วครับต้องป้องกันตัวก่อนครับจามศอกมาจังหวะฟันศอกคนน่ากลัวเหมือนกันครับเตะต่อยางคืนไปครับปราบปรามหมัดซ้ายฮุกไว้ครับเดินต่อหมัดยังไม่แม่นครับดักศอกไว้ครับปราบปรามหักจะเข้าไม่ติดเตะเจาะยางเดินต่อเตะซ้ายหลุดไปครับแข้งขวามา
ขยับ1 2 1 2ครับโอ้ยหมัดครับบวกสวนคืนครับอ้าวครับพอเริ่มรู้ว่าสมิงขาวจะต่อยไปโดนครับได้โอกาสต่อยคืนมากครับปราบปรามดักศอกไปโอ้เริ่มเรื่องของความเป็นมวยเนี่ยแน่นอนครับปราบปรามเนี่ยดีกว่าแน่ครับแต่ว่าต้องเราวัดมาวัดกันในเรื่องของพละกำลังครับใครจะอยู่ใครจะไปครับเนี่ยเริ่มจะคำเป้าไม่ค่อยเจอเหมือนกันครับช่วงนี้ของสมิงขาวเกาะวงในเนี่ยแหมขยันเหลือเกินครับเจอข่าวเสียไปให้คะแนนทุกยกนะครับเดี๋ยวมาดูครับว่าคนเดินขยันกับอาวุธชัดเจนเนี่ยใครจะดีกว่าเอาครับอกซ้ายไปครับต่อยครับต่อยหมัดขวาครับคืนไปครับอ้าวโดนหมัดไม่ดีครับชุดนี้ครับโอ้โหเห็นเลยครับปราปามียุบครับโอ้ทำท่าออกอาการครับปราปามสสุวรรณารันเจอแข้งไปอีกพยายามจะจับสองอู้ศอกกลับครับแม่ยังยิ้มได้ครับโอ้ไอ้หนุ่มก่อสร้างครับโดนเข้าไปแล้วเอาเหมือนกินเหล็กกินไหลครับตอนนี้ใส่ยับเดินต่อครับสมิงขาวยังไงครับหนุ่มก่อสร้างครับตอนนี้จะล่อขุนเจ้าหน้าที่ครับโอ้ยยังไงครับน็อกเลยไหมหมัดกับแลกกันหล่นเลยครับโอ้โหโอ้ไปแล้วครับปาปามแม่เรียบร้อยเลยครับโอ้จบเพียงยกแรกเท่านั้นครับโอ้หนุ่มก่อสร้างครับจากลัดมอนวันนี้ครับมาคว้าชัยที่ราชดำเนินครับสมิงขาวลูกสนลุยมวยไทยโอ้โดนนวดครับแม่นึกว่าจะผ่านยกแรกครับปาปามโอ้ชื่อค่ายไม่ธรรมดาครับชนะเพราะว่าชื่อค่ายเลยครับสมิงขาวครับเดี๋ยวมาแล้วครับชุดจัดเต็มครับเดี๋ยวทำงานต่อเลยพรุ่งนี้